ပြောရမျိုးကျေစာယူနီတီဖို့စ်မုံရွာPDF ဖွဲ့ဝင်9ကိုစစ်ကောင်စီတပ်ကဧပြီလ19ရက်နေ့မနေ့ပိုင်းမှာအရှင်ဖမ်းမိခဲ့ပြီးမဲ့စစ်တပ်နဲ့ပြူစောတိတွေကဖမ်းမိတဲ့နေရာမှာတင်PDF9လုံးကိုပြစ်တက်ခဲ့တယ်လို့သိရပါတယ်။မနေ့ကမနေ့ပိုင်း9ရက်ချိန်မုံရွာမန်းသေးလမ်းမကြီးပေါ်ဟုံရပြမတပိတ်စစ်ကြောင်းမှာPDF ဖွဲ့ဝင်တွေနဲ့အတူလူတို့အင်အားများပြားနဲ့ မင်းနဲ့စေခန့်စစ်ကောင်စီအလို့မရှိကြောင်းစန့်ကျင်စနပြပြီးနောက်တပိတ်စစ်ကြောင်းမှာထိခိုက်မှုရှိပဲလူစုခွဲခဲ့တယ်လို့သိရပါတယ်။မုံရွာတပိတ်စစ်ကြောင်းလူစုခွဲပြီးနောက်မုံရွာချောင်းလမ်းပိုင်းကိုတောင်ယူစောင့်ကြည့်ပေးနေတဲ့လိုကပီတီအက်ကင်းပွိုက်အဖွဲ့ငယ်တစ်ခုကိုဒလန်နေရဲ့သတင်းပေးမှုအရစစ်ကောင်စီတပ်နဲ့ပြူစောတိဖွဲ့တွေဝင်ရောက်စီးနင်းခဲ့ရမှာယူနီတီဖို့စ်မုံရွာအဖွဲ့ကP
ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီတပ်သားလက်နက်ကိုင်တွေကစစ်ကောင်စီတပ်သားတွေနဲ့အရာရှိတွေကိုအရှင်ဖမ်းမိခဲ့ရင်ကောင်းကောင်းမွန်မွန်ကျွေးမွေးစောင့်ရှောက်ထားတာစေဝါကူတာပေးတာတွေဆောင်ရွက်ပေးနေပေမဲ့စစ်ကောင်စီတပ်တွေကဖြစ်တရားတွေကိုအရှင်ဖမ်းမိတာနဲ့တပ်ပစ်လိုက်တာကစစ်ရာဇဝတ်မှုကိုအကြီးအကျယ်ကျူးလွန်နေတာဖြစ်တယ်လို့တော်လိုင်းအဖွဲ့အစည်းတွေကဝေဖန်ပြောဆ
ကိုအောင်မြတ်တန်းဟာမအူပင်မြို့ထဏီကျေးရွာကိုရောက်ရှိနေတဲ့ဆိုတဲ့သတင်းကြောင့်အခုရပ်ပိုင်းအတွင်းထဏီကျေးရွာမှာစစ်ကောင်စီတပ်တွေကလိုက်လံရှာဖွေနေတယ်လို့သိရပါတယ်။မူပင်မြို့ခံတရင်တာကိုအောင်မြတ်တန်းဟာစစ်ကောင်စီရဲ့နှစ်ကြိမ်ဆက်တိုက်ဖမ်းဆီးခြင်းခံရသူဖြစ်ပါတယ်။ကိုအောင်မြတ်တန်းဟာလက်ရှိလူမြောက်နယ်မြေတနေရာမှာရောက်ရှိနေသူဖြစ်ပြီး သူကိုတနည်းကျေးရွာကိုရောက်ရှိနေပြီလို့ထင်ပြီးစစ်ကောင်စီတပ်တွေကလိုက်လံရှာဖွေနေတာဖြစ်တယ်လို့ဒေသခံတွေကပြောပြပါဗျာ။ကရင်ပြည်နယ်ဖူဆိုမြို့နယ်ထားလဲနယ်မြန်ဖဲကျေးရွာကြားမှာစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတွေကို ဒီအမ်အိုပီဒီအက်ဖ်ဒေစီကသိရှိရပါတယ်။ကရင်ပြည်နယ်ဖူဆိုမြို့နယ်ထားလဲနယ်မြန်ဖဲကျေးရွာကြားမှာစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတွေကိုအေဘရာလက်၁၄ရက်နေ့ကကရင်ပြည်ပူးပေါင်းတပ်ကမိုင်းဆွဲတိုက်ခိုက်ခဲ့တာလို့ DMO PDF ကသိရှိရပါတယ်။ကရင်ပြည်နယ်ဖူဆိုမြို့နယ်ထားလဲနယ်မြန်ဖဲကျေးရွာကြားမှာစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတွေကိုအေဘရာလက်၁၄